Yaku Kwanyazu. Kai Susan Noga. Ananda Navagu. Shikova Ipya. Najay Sumao. Dilo Shikoya Matanya Lanya Raila. Yaran Shikoya. Tayan Navita Gule, Tayan Narunim Hufene. Nyazin Yarai, Ayale can do little ugly chibi Yaran Shikoya, Tago Ponido. Mamavi Le Pido, Ponido, Honda, and achieve my Nyazin, Taiton Yava. Pony who Tayama Manava and Yaran Taiton Yat. That I will let Yaja on. Nanangava Yaran Shikore, so you him. Yajami Magale Luzi. That dark one lady, Navia does it, Maguno Leve. Mimi do not, D. Sidon Lady, a yate of way, like Javazi, all that I do ya. Pay that in Maniga, Runga, Mahado, a Bazu Yawni Valley. Eh, the Jaya. The Jaga, Bello Ponsanet, Mahado, Trinidad, in Yawni Valley. Tamin them who got Taminja, Taminja, eh. Yawmari Tango. Tamejanya Aloshi Ya Naimare Kamya Lusuro Mahaduji Banga Dabare Pint Hare Boku Suro Hotam Yina Tega Tanga Tatong Kamya O Chano Rum Yopi in the Tega Tanga Naya Kamya Eri Dua Chepa Lalu Suro Mahaduji Dilo Yoli Desu Yame Nyagabe Yame Mahaduji Sumu chechin de the jamminga. Tamija yang panzilla yaga nebido. Mahobabu kamiya akha jingwi ne jano cheta mahobabu. Kudu vye kamiya. The te soma, siyadaya soma, dilu mahobabu kamiya. Dane maharu jiya gaita bhin labiyo sura maharu in the jayao de niya phoji yat hage. Gaish dito gao bhi. แต่ยังไม่เอาตัวเช็ดจับยกจับได้ไม่ยากบ่มาเร็วในทะเลจ้ารู้แต่ยังเอาไอ้มาเบียวมาเอ๊ะตั้งอารมณ์ระวังเงินอันนี้ลุยอารมณ์กูเห็นทำไมเอ๊ะเบียวลงจำมันจีลุยยากบ่อาหุจีไอ้มาเบียวยากบ่เอ๊ะแล้วไอ้มาเบียวเป็นเนี่ยเช็ดจับยกจับเนี่ยมูลิงอันนี้ยาวหลาดอ่ะกูมาเร็ว บ่าวนมาเยตองตังกาเรเปิ้นล่ะเลยจ้ะสีตังลุจีญูซะยาจีจึดตุตุญญาเดรวยลุตังกาเมียๆหลุญเปิ้นมาลุสีญาตาบวชสู่ร้องตังกาเลตะวาชาๆปาๆเปิ้นทายาฮากุมหาโรเยตอจากุมหาโรตังกาเปิ้นนี่ท้อลุ ใครเนาะมหาดุจีมาเอี้ยไปแม่ลูกเม็ดหน้าก็เลยติจีเลยอ๋ออปอยงมะโซเลยล้วนพี่ดอตังกาอเป็นถั่วตัวโหยอดลูกอุจีเนี่ยพญาลูกจีก็เลยเตียนน่ะพี่ตาตังกาฤาเสยิงขอพี่ดอตองเพียงตะเทก็ตังกาตะทองจั่วรอมูบาพญาไม้จีเนี่ย ยามเบียวดันอะไรตรงนั้นดีไม่ได้สิจะมาสิจากคุกเข็นมาหาดาบ่จ้ะสิเมียนี่มาแล้วจะตุ่เลมตีอูบ่สาเรดองบาบาอูมาหาดาบ่ฮะบังละตะท่องเนบูฮะเหมียวเปลี่ยนตะเทกะตังงางาอย่าจั่วรอมูบาพะยาเปิ้นไล่เฮ้งาหยาเฮ้มหาโรตังกาลิชะชะบาบาดะบาเรเปิ้นทารามิ่นบูมาจั้นบามะละกวย ฉิบยาลีท่องๆพี่တော့หลูเด้แล้วมันกะเยวซินเยตาโกเปะปะสันชื่อเดหลูတွေကတရောင်းနဲ့တွေ့လှုပ်လိုက်မှာจောက်ฉิบยาลีท่องๆจิน้องจิเย็นจิเย็นเนี่ยหลูอုတ်จิเซတော့พญาหลูจีน่ะกะโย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 บาจีบาจีเอ้เฮ้ๆกောင်ดิดาบ่ไม่เบยกောင်
ဟုတ်ဗျာဘာကြီးကျွန်တော်မသိဘူးလားကျွန်တော်လေတန်ငါစည်ရင်ပြင်းနေစဉ်အခါတုန်းကဒီမှာရောက်တယ်ခင်ဗျမင်းနောက်ဘဝကမှလှူလို့ဆင်းရဲတာနောက်ဘဝကမှလှူလို့မွေးရရဲ့လို့ဘာကြီးကိုယ်တိုင်နိဗ္ဗာန်လမ်းဖွင့်ပြလို့ကျွန်တော်တန်ငါတစ်ပါးဆက်ရမဟုတ်လားဗျ ကျွန်တော်ဟောဒီလောကကြီးနိုင်အဆင်းရဆုံးအမွဲဆုံးမဟာရုပ်ကခင်ဗျာကွာငါကအများနဲ့မှားရတာမသိဘူးကွာဒီကောင်မသိဘူးကွာမသိပြီမယ်လို့ခင်ဗျာကျွန်တော်ပေးထားတဲ့စည်ရင်တန်ငါတစ်ပါးပြင့်မလာတာခင်ဗျတဲခွကြတကူကွာဟာတန်ငါတွေ900တထောင်ပြင့်သွားမြင်မှုလားမမျက်စိအောက်တယ် ကုန်းမိကွာမရှိဘူးဖရာလူကြီးတတ်တီတော့ဒီနေရာအပြည့်အဝပြတော့ဟာကုန်းမိကွာမရှိဘူးဟောဗျာဖရာလူကြီးခမည်းဘယ်လိုလုပ်လိုက်တာတော့မရှိပါဘူးဆိုနေမဲ့လည်းလောက်မှာတော့ကွာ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 ကျွန်တော်မသွားနိုင်ဘူးခမည်းကျွန်တော်မဟာတော့ဒီကောင်မင်းဘာမင်းတော်တဲ့နေရာသွားထုတ်ကြည့်ကွာမရှိဘူးလို့ပြောရသားနဲ့မင်း မရှိပဲမလို့ကျွန်တော်တန်ငါမရရင်အိမ်မလို့လုတ်ပြီးတော့ပြန်ရမလို့ခင်ဗျာအာမင်းချီတော့နေလာတာချီတော့နေပြန်ပေါ့ကွာမင်းငါလိုက်ဖို့နေရမှာဖရာလူကြီးလုံပေါ့နော်မရှိပါဘူးပြောရသားနဲ့မင်းပေကပ်ပြီးတော့ဒီမဲ့မင်းငါစည်ရင်ပေးတာတော့မှန်ရဲ့ဒါပေမဲ့လို့ငါစည်ရင်မတုံမိဘူးကွာမေ့သွားဟင်ခင်ဗျားပဲလို့လုတ်လိုက်တာတော့ တန်ငါလေးရှာရှာပါပါတပါပင့်ပြီးတော့ထားတာဟောအင်္ဂါနှမလေးတလေးကတန်ငါတပါလှူမယ်ဆိုပြီးတော့ချက်ပြုတ်ပြီးတော့အကုန်လုံးစီစဉ်ပြီးပြီခင်ဗျကျွန်တော်ပြန်သွားလို့ရှိရင်ဖြင့်ဘယ်မလဲကိုမဟာတို့တန်ငါတပါတွန့်လက်ထဲလဲသပိတ်မမြင်ပါလားကျွတ်တော့ပဲတန်ငါလှူရမှာတော့ ကိုမဟာတော့ဘယ်သပိတ်မှလောင်းရမတော့လို့မယားလေးအလှဓလိဋ္ဌမေးရင်ဖြင့်ကျွန်တော်အဖြစ်ခက်လာကြီးရဲ့နှမရဲ့တန်ငါတပါးမရတော့ဘူးကွယ်လို့ပြောလိုက်လို့ရှိရင်တော့ဟမလေးအင်္ဂါမယားလေးမျက်ရည်ကြရှာတော့မယ်စားရဲတော့ဒီလောက်ပါမထင်ပါဘူးကျုပ်ကလည်းရှာရှည်နေတာတို့တော့မရမှာတော့ဒီလိုပြောမှနဲ့တူပါရဲ့ဗျဟေးကော မင်းဖာမင်းကလိုပြောပြောကွာတော့ကွာမရှိဘူးကွာတော့တော့ကွာမင်းဦးကြောင်ကြောင်နဲ့ကဲကြည့်ဗျဦးကြောင်ကြောင်လှုပ်တော့သူကဗျမဟာတို့ဦးကြောင်ကြောင်ပြောလှုပ်ဖရာလူကြီးတတ်တိတွေဗျဒါပတိကျွတ်တော့ခုခေဖရာလူကြီးမဟုတ်ပါဘူးဟိုဟိုတုန်းကဖရာလူကြီးပြောဟုတ်တယ်ဗျအခုခေဖရာလူကြီးတွေကတော်ပါတယ်ဆွန်တော်တွေနေမွန်မွန်မြတ်မြတ်ကောင်းကောင်းမွန်မွန် တင်ထားတဲ့ဆွန်တော်တွေနေသူတို့ပဲစောင့်ရရှာခုခေဖရာလူကြီးတွေကတော်ပါတယ်မစောင့်ပဲဖြစ်မတော့ဘူးမြကလေးတွေကခုံးကခိုးနေတညာလုံးအိပ်ရရှာဘူးကလေးတွေကခိုးမလို့လက်ကလေးပေါ်လာလိုက်ဟာကောင်းလေးထောက်ဒုတ်ကြီးနေတညာလုံးအိပ်ရမနဲ့မိုးလင်းတော့မှဖရာလူကြီးတွေကအထုပ်ကြီးတွေနဲ့ပြန်ရ စောင်းထုတ်ဗျာချမ်းချမ်းနဲ့စောင်းနှင်းကြီးပြည့်ရသားနဲ့စောင်းမပါပဲအဲ့လိုရဒါကြောင့်ခုခေဖရာလူကြီးတွေတော်ကြပါဟိုမှာကြည့်ဟိုဖရာလူကြီးလှုပ်ပေါဖေကောင်သွားကမဲဦးကြောင်ကြောင်နဲ့ကျွန်တော်ဘယ်လိုလှုပ်ပြီးတော့ပြန်ရပါမလို့ဖရာလူကြီးခင်ဗျာကျွန်တော်သဘိတ်မရရင်မပြန်နိုင်ဘူးခင်ဗျ ဟာကောင်မပြန်လို့ဖြစ်မလားကွာမရပါဘူးပြောနေမှာအေးခမည်းကြီးလိုလှုပ်ရလေချင်းဆင်းရဲသားမှုခမည်းကြီးလိုလှုပ်တာပေါ့တန်ငါတရားတထောင်ပင့်နိုင်တဲ့သထေးတွေကြခမည်းကြီးလိုလှုပ်ရပါဘူးဖရာလူကြီးခမည်းတော်လဲတော်ပါဘူးရဲ့ကျုပ်အပေါ်ခမည်းကြီးလိုလှုပ်လိုက်ရင်ကျွတ်တို့မလှူရလို့ တန်ငါတပါးချွေးနေစားကလေးနဲ့စုဆောင်ထားသမျှကျင်တော်တို့တန်ငါဌာနကြီးမြောက်နိုင်ပါမလားမြောက်မြောက်မမြောက်မြောက်ကွာမရှိတာမရှိတာပေါ့သွားကွာ
ngao thau nama ye tang ga ra ba ma ya do bu de nama ye min ga do chwe ne sa le ne nibban ko yi mhan pi lo lu dan yin lo chit pyou lou kain pi lo tha be me lo ma lu ya do bu min yi su de nibban ko myo mhan pi lo chit tha de san le ma lu ya do bu nama ye lo maha do won na sha lon lo ma ya a la ดลิดาขะญามาฮ่าป่วยเด้สู่งูมาบ่เปียอืมขะญาตัวเปียมาผ่องนี่มงูเด้ไอ้ไตเว้ยลูกเปียวเปียนี่ดาตูดีลงงูเล่มเปียมะยาอะหละดลิดาขะญามาดาบ่าย่อเด้ตะไบโกหลู่แม่จังโลฮ่ามะลีจีซ้อมมาตูหลู่จินโลจีมั่นท่าเด้ไนบันจี อคุดีซ้อมมาไม่หลู่ยะเห็นเผลอนี้เนี่ยมางารุนิพพานญาณไหนเนี่ยอถုံนอกกามาป่ารอบูเยโลตะบาตางาโกหลู่แม้จันโลตูยวยเปียนนิพพานนังโกล่ะล้ําหมดเพียงขะปาบีกะลาฮ่าอมลีจีซ้อมมาไม่หลู่จินเนี่ยตางาตะบามาหลู่ไหนเนาะกูนำมาเย พญาหลูจีหลูแลลุ้ลุพญาหลูจีงารุเยซินเยซาอปอกูนึ่ซะลุงารุมาหลูยะรอกูกวยลุพญาเนี่ยจี้เดหลูจีพญาหลูจีโมคันยะบีนะมาเยเฮ้กอมเมเตซอกาบาละเมเมงาพญาเนี่ยจี้เดหลูจีเลบาเลเนมอฮูล่ะขะเหมเบ้ฮ้อมาดุกว่าฮุเตขะเหมจันอ พญาฉันทวายินตะไบตะลุงเนี่ยตางาระบายะจินยะอู้มั้ยอะคู่พญาหลูจีท่านจนอ้าโกตะแห่เนี่ยดีตะไบตาวนอยู่มั้ยลูกอะคู่มาหลู่ยะรออู้ขะเหมพญาเนี่ยจี้เดหลูจีพญาหลูจีโมคันละยาบีนะมาเยอะเมียอยู่ปี้ดางะโบตองมาจำมาอะบูเด้ทำไมจี้ซ้อมมองตุ๊เมียดิปิ้นตั้วลูงะโบตางาระบามาจั่นดอกอู้นะมาเย งาเผลอลุบพี่รอหลู่ยะบ่มะโดนำมาเยตังงามะยะลุชื่อเนาะงาไอ้มะเปลี่ยนเนาะบ่ผู้ไม่ทันเม็ดเนี่ยเปียมะหละลุงาไอ้มะเปลี่ยนเกบูนำมาเยจนอตะไผ่มะยะเยมะเปลี่ยนผู้ขะเหมียแต่แค่นี้กูกว่าเมงะล่ะเมอะจักไกนี่ดากูกว่าไม่ใช่ผู้โซเปลี่ยนตัวเอ้ดาเวมะเปลี่ยนผู้ขะเหมียขะเหมียจนอไปกระเดเสยิง ไก่ไก่เฮ้กองง่าတော့မနှိမ့်ဆက်ပါနဲ့กว่าဘုရားလူကြီးကဘုရားသာစဉ်းစားเนาะနှိမ့်ဆက်တာသူကဗျငါတော့မနှိမ့်ဆက်ပါနဲ့กว่าไก่ဒီမဲ့ဟေးတို့သုံးတော့ကထထကသဝမြတ်စွာဘုရားရဲ့မြတ်သဘိတ်တော်ဘယ်သူမှရသေးဘူးกว่าအဲ့ဒါလဲတန်ငါစည်ရင်နဲ့မပါလို့ဘုရားရဲ့မြတ်သဘိတ်တော်ကြံနေกว่าဟေးကော เมงาลั่นหญ่นไล่มากว่างาเลยไม่นึกเสร็จป่ะเนี่ยดิเมพญาถั่นตั้วลูกชื่อเมอคั่นเต็งก็ญาติไปยามากว่าเค้าเหมียวฮู้กันล่ะเค้าเหมียวฮู้เก๋กว่าเมอดิตั้วบ่ล่ะดาบิจันตั้วเมเค้าเหมียวลูกอัญญายุปีดางาบุตองมาจำมาบุเด้อรหันต์บะกวาตสุยะลูกเด้สึกเก๋เนี่ยนำมาเอตะลิดา ทำไมไม่เมียตะไบยะมาเอมาวากะลาโซบีงูตะบ่เปียงูตะบ่เปียไก่งูปี้ดอพะยันถันปี้ไล่ตาบริษัทยิงกันดากูรีไต่ป่องมาพ่นเตวูเปียไต่ตะกาส่องนี่แหละหลูรีจี้ไล่ดอไต่ปี่อุ้ชุบเตบะยิงเปียปี้ดอบันดุละสิตุจี้ ပြီးတော့တက်တော်ရှိအမတ်ကြီးတထဲတွေသူကြွေတွေဆိုတာတော့ပြည့်ညတ်လို့ပေါ့သူတို့ပြေးလိုက်မဲ့ထင်လို့ဘုရင်ကလည်းငါရှင်မရင်တဲ့ဘုရားကငါမျက်နှာမြင်ငါပေးမှာတဲ့စစ်သူကြီးကလည်းငါစစ်သူကြီးတဲ့ဘုရားကငါမြင်ငါပေးမှာတဲ့အသက်တော်ရှိကလည်းငါမြင်ငါပေးမှာတဲ့စောင့်ညာဘုရားဦးကြောင်ကြောင်မျက်နှာလိုက်ပေးမဲ့ဘုရားမှတ်စောင့်ညာ ဒီထဲမှာဟာတို့ကြီးကရောင်လဲရောင်လဲရောက်သွား အဝတ်ကဆုပ်ဆုပ်ပြပြ
哎，干啥干？八路口面，咚咚咚，平阳东街伢个么查的，我们李青山路三幺五光咚咚咚，那条大马路昂头。呀，我昂家吧，那口面，真弄个长沙么好瓜不口面？他没有干的长沙么，没有有冬瓜，嗖嗖打遍嘞，冬瓜一个年年八八嘞。见到咱让咱们好把屋看面，见到培养古肉面汤面子为阿爸那看不喽，好的老干爹那阿母爱做我亲爷做嘛还都把看面，没把为瓜，嘿哥，明天咱们没有个面子为家没有拉瓜，多咱们瓜没有那黑欧嘛阿们那的，熬出家，没多屋看面。见了面子为家，哦，阿达那看门喽。路路不认得，记得做快问。不认得，才做快问，比着干大姑的带包，这个高的长路。慢了吧，皮啊！碰到乔松公的恩人那里，比着老木头面耍皮啊！皮啊，这比着的，好的老干鸡奶，阿木爱走马哈走。阿亲也从马路把皮这里着，当阿达把被他让皮呀路子乌江江老老，路子呀面都被没压路，当阿达把嘞被子呀没压路，这里着阿达那得钱，面子为个起面的木板面耍皮呀路皮呀笑来，皮呀过着面笑来着江苏这个官。干那古里带着个棍了，棍拉比学没有的，啊，前期的连忙多个惨淡路，苗子被个学来当呢，干比培养古罗苗个马哈头来拆个阿来把哟呀，别大吉苗子被不如来拆养罗阿路，干马哈头阿来当，猪肉面路，面那吉呀，很怕把白里面天比着少你的。先把亚拉维马哈都来拆了阿来哟，不懂我念哪么啦？啊，别那哈子来拆小多大东哈，松松边边的，记着，哎，没皮马布，俺个铁瓜，俺杜鹃瓜，嗯，俺得到西瓜呢，外面手臂的马哈都闹龙来家的路欧吉。马哈州几个人往大龙龙面都被地缠喽，地老给公主九母龙谁表的？哦，被别人在表龙喽，地面都被地缠喽，大龙缠抓着脑干那边龙来呀！嘿嘿，马州，怎么样？我面都被都要我拉过，没钱也得过，怎么样？你往怎么样？把钱也拿住，怎么样？没瓜，这里路上，这里没那些啥家伙，没村野路，在哪路？就我们家都养马拉瓜。哦，村野瓜屋，看见？见到我们村野瓜屋，看见都见到比谁村野的咱们呢？见到比谁村野不买路，谁的那么村野的马还着么？见到我那个谁的那个对路，培养古罗面，古罗在面子被给阿来家看见？要马不可呀，我家娃呢？我马不管，要马管，没要马不可呀。见到表龙路，见到表龙路呢，面子为鸡，汤汤味道。地老给公主，舅母路谁表的？公主路和公你们慢点咯，和公你们慢点咯。这样那不也咋子？老公这样都是人哪呢？不然不阿得面子为公你讲。大鹏土路安利宝贝子为多呀不哎表龙路就是把人的超干干宝贝然后不会在水彩里玩你呢从那个地某被拿长高嘛不就是我教老表贝你呀既然表龙路地铁里那边咋的铁都觉得我们家都不应该免死闹了呗不应该免当我也输了呗嘛还都几个既然嘿妈掉大哥上哟阿德家唱着有个一个面试哦空棒的俺们几天新爷的朋友哇走走变变的不要鼓动面子会路嘛爱也不理
ကြည်စမ်းအခုဟဲ့သူပြောပြမယ်လို့ငါသဘိမရလို့မပြောဘူးကွာမပြောဘူးကွာအသက်ပြာတရာကနေပြီးတထောင်ထိပေးဝယ်ခဲ့သွားဆင်းရဲသားဆိုတော့ငွေအားကိုနဲ့ပေးဝယ်ရလိုက်မယ်ထင်လို့လွတ်လိုက်ဟေးဟေးဘာတို့မဟာတို့ခမညာခမညာဟေးတပိတ်ရောက်မှာကွာအသက်ပြာတရာပေးငွေတရာအေးအေးတရာကွာနေဘူးကွာမြန်အိုးဘာလို့ဖို့လဲခမညာငွေတရာလူမသိငွေမချာမြတ်တို့ဘိဆိုတာရရဲတာမရောက်နိုင်ဘူးခမရောက်ရလားမရိတ်သားကြီးရောက်မှုနော်ရောက်မှုပြုဝယ်မယ်မကြနဲ့200กว่า200ရောက်မှုရမွေးပါနဲ့300ဟဲ့တောင်းမှုပြု400กว่าရောက်မှုရရောက်မှုတယ်ဘိရိတ်သားကြီးက900กว่า900မြတ်ဖသာမရခြင်းနေရခြင်းညာမရောက်ပါဘူးခမပြိဿသဘိဈေးကလည်းတက်သွားတာ900ဖြစ်သွားပြိဿသဘိဈေးဘယ်လောက်ဖြစ်သွားလဲကိုတော့ငါကတ္တဝမြတ်စွာဘုရားမြတ်သဘိပြောတာကျွတ်တို့ဘုန်းကြီးတွေဆုံးခံတဲ့သဘိမြန်900ဆိုဘုန်းကြီးတွေငါတိကျရကြီးခု9ကြ10ကြမှတော်သေးတာပေါ့မြတ်သဘိပြ900ဖြစ်သွားတယ်ဟဲ့ကော600กว่าရောက်မှုပြ900กว่าရောက်မှုပြုအရှိရာ900ဟဲ့ကောင်1000กว่าခမရဖာသာထောင်ယုံမကလို့လဲနေမြောင်းကဲရောက်မှုတယ်ဗျကဲခွားကြမလာပါဖုရားမလာပါဖုရားဘယင်ပြန်တော်ဥတင်မရောက်မှုတယ်ဗျအေးခက်တကူကွာကဲကဲကဲတာပြင်းသွားကွာကိုတက်တက်လုံးစားကျင်တဲ့ယာရုလေးပါလေလိုချင်လို့နဲ့တူပါရဲ့ကွာတော့တော့ယာရုနဲ့မြောက်ခဲ့ဟေးဟေးဘာလို့ဘာလို့ခမရမင်းတကြီးလုံးမလားတကြီးမလုံပါဗျာဒီရွယ်ကြီးကြမှာမဟုတ်ဆိုးဖုံမှာမျက်ဆောင်တို့မခံရသည်မလုံချင်ဘူးတဲ့ကြဲခက်ကိုကမင်းအမတ်လုံးမလားအမတ်မလုံပါနဲ့ခင်ဗျာအမတ်ဆိုတာမတ်ရင်မတ်မမတ်ရင်ထိုးလဲတဲ့အမျိုးပါခင်ဗျာကဲအမတ်လည်းမလုံချင်ဘူးတဲ့ကြဲခွားကြကျွန်တော်ဘာမှမလုံချင်ဘူးခင်ဗျာအေးဒါဖြင့်ငါဘယ်ပြန်တော်ဥတင်မကွာဟုတ်ကဲ့ခင်ဗျာဘယ်ပြန်ပြီးသတော်ဥတင်ခြင်းတင်တော့ကျွန်တော်တို့ခိုးရဆိုးရတိုက်တယ်ခိုက်တယ်လူစိုးလူယုံမာတွေကိုဥပရေနဲ့အုပ်ချုပ်လို့ရပြီမလို့ကျွန်တော်ဝင်းတဲ့ကစေတနာသူဘာမှတတ်နိုင်မှာမဟုတ်ပါဘူးခင်ဗျာဖယားကိုယ်တိုင်ပေးအပ်တဲ့သဘေကြီးပါခင်ဗျအေးချီသေးတာပေါ့ကွာဆိုပြီးတော့ဘယင်းထံပြန်သွားမှလာပါဖယားမှလာပါဖယားရာဒူးနဲ့မြောက်လို့မရကြောင်းပါဖယားအေးเอกวาขะเตพยากูรอไรกูก็ตุละแท้อัดต้อฮะงาบะยิงเมมะลุงาละบ่มาตัดไหนกูกว่าหลู่มาก็พยาหลู่มากวยอลุขันแม่พยากูรอเมียก็ตุกูไรอัดไล่ต้องาบ่มาตัดไหนบูเฮ้เอ๊ะโดดอเลยบะเมน้องก็ไล่จี้กว่าดีกองกองกองมอมๆกัดหน่ายยังกัดยอบ่กว่าစုံစုံပြတ်ပြတ်နဲ့ကောင်းကောင်းမွန်မွန်မကတ်နိုင်ရင်မြတ်သမိတ်လက်ထဲကစွတ်ဆွဲယူခဲ့တော့ဘုရင်ကမဟာတုအထင်သေးတာကောင်းကောင်းမကတ်နိုင်မှုထင်ပြီးတော့သူထင်သေးပေမဲ့လို့မဟာတုအိမ်ရောက်နေတာတကြားဗျချိုလိုက်မဖြစ်ပုံတော့မပြောနဲ့တော့ကြည့်တရားနာပရိသတ်ကြီးတကြားထမင်းချက်ရောက်နေတဲ့မဟာတုအထင်သေးပြီးတော့ကောင်းကောင်းမကတ်နိုင်မှယူခဲ့ဆိုပြီးတော့နောက်ကလိုက်ကြည့်ခိုင်းတော့မဟာတုကြီးမြတ်သောဘေကြီးထာလို့ဝမ်းပန်းတသာနဲ့ပျော်လွန်းလို့ပျော်လွန်းလို့ကြည်တရားနာပြိဿမဟာတို့ရဲ့စေတနာမှာကြည်စံဘယ်သူနဲ့မှမတူဘူးတဲ့သူစေတနာမဟာတို့ရဲ့စေတနာမှာပြီးတော့မှလောက်မတူနဲ့ဘယ်သူမှမကြောက်ပြန်မကြောက်ဘူးဆိုတာမာနမဟုတ်ပါဘူးမာနမဟုတ်ပါဘူးစေတနာကြီးရှင်းလိုက်စောင်းပါတဲ့ဘယ်သူစေတနာနဲ့မှမတူဘူးလို့သူဆိုနေပြင်းရောမလာမတူဟုနဲ့ဘယ်သူမှမကြောက်ပြန်ရွယ်စုတဲ့ပြိဋိဗံကိုရွယ်စုတဲ့ပြိဋိဗံကိုရေးစိတ်တန်ကူမယ်ဗျာလေမင်းအောင်ဖန်းကြည်စမ်းမျိုးဟိုမှာသဘေကြီးနဲ့ကားနေတာဦးဆိုင်ရင်ကြီးတို့လာတော့မသိဘူးကားနေတာနော်ဒီမဲ့မြတ်သောဘေကြီးထန်းထန်းပြီးဖျားကူတော်မြတ်နောက်ကဝမ်းပန်းတသာနဲ့လိုက်သွားလိုက်တကိုင်းအိမ်ဝရောက်ရောဆိုကြပါစို့ဗျာအိမ်ဝရောက်တော့ဒလိဋ္ဌလေးက
ညကအေးရပြတ်တော့မဟာဒုတ်ကြီးဆောင်းရင်ဆောင်းရင်နဲ့စိတ်ပြက်ပြက်ရှိသွားပြီတန်တော်သူများတွေတတိတရံကြီးတန်ခါပွင့်သွားလိုက်ကြတို့အိမ်ကကိုမဟာဒုတ်ကြီးတန်ခါမရလို့ရောင်းလေရောင်းလေနဲ့ငါအိမ်အပြန်ခက်မျက်နှာပြန်မလှလို့ဘယ်များတဝေထိုးသွားပါလိမ့်မတော်စိတ်ပြက်လို့ကျန်းစင်မော်အိမ်ဘက်လှဲ့ပြီးခတ်ဆောင်ဆောင်ကွေးကွေးကလေးတရားနာပိဿာမှေးနေဆိုကြပါစို့အဲဒီချိန်မှာဘုရားကိုယ်တော်မြတ်ရောင်ကြီးတော်မဟုတ်ဦးကသူတို့တဲကုတ်ကလေးလှမ်းထိုးလိုက်အမှောက်မရှိအလင်းရောင်ကြီးပြိသွားဒလိဒါမျက်လုံးလေးဖွင့်ကြည့်ဟောဟောကြည်စားမလီဘယ်လိုအရောင်ကြီးပါလဲနေရောင်လာရောင်ကျဲရောင်မီးရောင်နဲ့မတူဒါဝိမဲလို့တလိဒါညီဝင်းနဲ့ဒီအယောင်မြင်လိုက်လို့လည်းမပူငါစိတ်ကလေးအင်မတန်အေးမြပြီးတော့ကြည်လင်လှပါပြီအမှောင်ရလို့မရှိအလင်းရောင်တွေပြီးပြီးတော့ဟင်းဘယ်လိုအကြောင်းမှလိမ့်မထုံးလို့နောက်လှဲ့ကြည့်လိုက်တော့ဟောကြည်စားကတ္တဝဖယကူရောမြတ်ကြီးအိအယောက်ကြွလာတော်မူပြီဖယကူရောတိုင်းအိကြွလာပြီတို့အိငါဟာကြီးနဲ့လမ်းပဲလွဲနေပါလိမ့်မတော်တို့အိငါဟာကြီးဆိုတာဟိုဒုတ်ကြီးပြောတာအဲမဟာဒုတ်ကြီးပြောတာဟုတ်တယ်တချို့ကလည်းအရင်မရှိဖျားမရှိတို့အိငါဟာကြီးတဲ့ကျွတ်တို့မန္တလေးကြတော့ယင်ကြီးပါတဲ့သားသားတို့အဖေတဲ့တမီးတို့အဖေတဲ့နာမည်ခေါ်ခဲ့တဲ့တချို့ရှက်လို့တချို့ကြတော့တငယ်ချင်းတောင်မိတ်ဆွေကြီးတဲ့ကျွတ်တို့ဘက်ကတက္ကမတွေကြတော့ဦးစင်းတို့တကာကြီးတဲ့ခေါ်ကြတာပြောပါစင်တချို့မိန်းမတွေကြတော့တို့အိမ်ကလူကြီးတဲ့တချို့ကြအရင်မရှိဖျားမရှိတို့အိမ်ကဟာကြီးတဲ့ဘာကြီးမှလည်းမသိအိမ်ကလူကြီးဆိုတော်သေးဟာကျွတ်တို့ရှိတက္ကမတယောက်ရှိကုဒတိလင်နာမည်မခေါ်ရှက်လို့သမင်းစားကနေကြတော့လင်သမင်းစားခေါ်တာစားဟေးဟေးသမင်းစားရောင်ဘူးမှလည်းမသိကံကြတဲ့လူကဇို့ဝင်စားသွားခက်ဘူးလားနောက်ထားကြောင်တရားနာပိစအေးအိမ်ကဟာကြီးဆိုတဲ့စကားကထွက်သွားကံပြန်ဆက်ကြပါဦးစားကျုပ်ကလည်းရှာရှည်တော့ပါပြီနဲ့ကံကံကံဆက်ကြအောင်ဆိုတို့အိမ်ကကိုမဟာဒုတ်ကြီးနဲ့ဖယားကိုတော်မြတ်နဲ့လမ်းဘယ်လွဲနေပါလိမ့်ကြည့်လိုက်မအားတော့မမြင်ရအောင်ဘယ်မြင်မလို့မြဖရာကိုယ်တော်မြတ်နောက်ကဖရာနဲ့ကွယ်နေတော့မမြင်ရဘူးမမြင်ရတော့မဟာဒုတ်ကြီးကလည်းသူ့မြင်ကြင်လိုက်တာတရားနာပြိဿဘေးဖဲ့ဖဲ့ပြီးသပိတ်ကလေးနဲ့ထွက်ထွက်ပြဟေးနှမငါများသပိတ်ရလာတယ်ငါကြည်စားမအောင်နဲ့မရဘောဂုံယူခြင်းလုံးလို့သပိတ်ကလေးနဲ့ဘေးဖဲ့ပြီးထွက်ထွက်ပြဟမလေးကြည်စားမအောင်မြသပိတ်ရအောင်ယူလိုက်နဲ့လင်သားကိုမဟာဒုတ်နဲ့မြသပိတ်ကြီးနဲ့လိုက်လိုက်ပါပဲအမလေးငါဒီဘဝလင်အရာတော်တယ်မြတ်သောဘိတ်ကယူနိုင်တဲ့ယောက်ျားမို့ဟေးဓမ္မတို့ကိုမဟာဒုတ်အမလေးကြည်စံပိသားကြီးမြောက်လိုက်တာမြောက်လိုက်တော့ဟိုလူကြီးကလည်းသဘိတ်ကြီးထမ်းပြီးမြောင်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 နဲ့မှန်လားပါဗျာကြွတော်မူပါဗျာကြွတော်မူပါဗျာဟောမဟာဒုတ်တို့အိမ်တယ်သူတို့လင်မယားနှစ်ယောက်ဝင်ရင်တဲခုတ်ကလေးခါကိုင်းပြီးငုံဝင်ရတယ်ဗျာဖယားကိုတော်မြတ်ကြွလာတော့ဒဇမိတ်ကမြင့်ပေးရပါသည်မြေကြီးကနှိမ်ပေးရပါသည်ခါမကိမ့်မဲ့နဲ့ဝင်တော်မူနိုင်သည်ကိုင်းဖျားကြွသူတို့အိမ်နဲ့ဖျားကြွတော့မဟာဒုတ်ကြီးတို့လင်မယားငချင်းသားနဲ့ဆန်းကတ်ကြငချင်းသားနဲ့ဆန်းကတ်ပြီးတော့ဖျားကိုတော်မြတ်လှူလိုက်တော့ဆန်းဖုံးပေးပြီးလို့အာရသဘိထဲကလည်းပြေအောင်လှူမြက်စွာဖျားချီမြောက်တော်မူတာတပည့်တော်တို့ဇနီးမောင်နှံဝန်းတန်လာပါပြီတပည့်တော်တို့တသက်နဲ့တကူဒီလိုမဟာဒုဗ္ဗဝါနဲ့မြတ်သပိတ်လှူရတာဝတ်တလို့မဆုံးတော့ပါဘူးလို့ဖះလျှောက်တော့ဖះကိုတော်မြတ်ကသံလူမောဒနာတရားဟောအာယုန်ဒေတီဝဏ္ဏဒေတီဒုက္ခဒေတီဗလန္ဒေတီပฏิဝဏ္ဏဒေတီလို့သံကျုံငါပါဟောဘသူတွေတို့သံကျုံငါပါကအသက်ရှည်ခြင်းအစင်းလာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းပညာကြီးခြင်းအဲ့ဒီသံကျုံငါပါဖះဟောတယ်ဗျတန်ဃာတော်အရှင်မြတ်များစီသံမဖုံးပေးရလို့ရှိရင်ဖယားအမှုထားလို့ဖယားအစထားလို့ဆွမ်းမမစားရရင်ခုနှစ်ရက်ပြည့်ပြန်တော်မူနိုင်သည်ပရိနိဗ္ဗာန်စံနိုင်သည်မှန်လားပြိဿကြီးမှတ်ကြဗျဆွမ်းကြိုးတွေတန်ဃာတော်များဆွမ်းလှူရတာဟာအသက်လှူတယ်လို့ပဲတဲ့ဗျဒ
တောင်တန်ဃာတော်များဆန်းဖုံးပေးပြီးတော့အသက်ရှည်တော်မူကြသလိုအသက်ရှည်တဲ့အကျိုးတွေခံစားရတန်ဃာတော်ရှင်များများသည်ဆွန်းတရမဖုံးပေးရကပရိယစာပေကပရိယစာပေကျမ်းဂန်တင်ကြဖို့ဝေးစွာခန္ဓာကိုကြည်လိုက်ပြန်တော့လေညှို့ပိန်ပြီးတော့တရားနာပရိသတ်လှသောအရှိန်တွေပျောက်သွားလှတဲ့ဆိုတာဝဝချိုးပြိုပြည့်ပြည့်တင်းတင်းဒါကိုဆိုလို့တယ်ဘုန်းကြီးဆိုတာပဲလို့ပြင်းပြင်းကတော့ကြီးနဲ့တိတ်ထူတာမဟုတ်ဘူးဒါကြောင့်လှတာမျက်စိလဲမှာစိုးလို့ပြောရသေးတန်ဃာတော်အရှင်မြတ်များဆွမ်းကိုဖုံးပေးရလို့အသာအရည်အဆင်ပြည့်ဖြိုးပြီးတော့လှလှပါပါဖြစ်လာသလိုခင်ဗျားတို့အဆင်လှရာရောက်လို့အဆင်လှခြင်းနဲ့ခံစားရတယ်ဗျတန်ဃာတော်အရှင်မြတ်များဒီဆွမ်းကိုဖုံးပေးရသဖြင့်စိတ်ချမ်းသာတယ်ပြီးတော့ကိုယ်ချမ်းသာတယ်ကာယစိတ်တနှဝချမ်းသာကြသလိုခင်ဗျားတို့တွေလည်းပဲနောက်ဘဝစိတ်ချမ်းသာကိုချမ်းသာတဲ့အကျိုးတွေကိုခံစားရမယ်ပြီးတော့ချမ်းသာကြည်ခြင်းအသက်ရှည်ခြင်းအစင်လာခြင်းချမ်းသာကြည်ခြင်းခွန်အားကြည်ခြင်းတန်ဃာတော်အရှင်မြတ်များသည်ဘယ်လိုပဲစာပေပရိယကျမ်းဂန်အထုတ်ခြင်းတော်လဲဆွမ်းမဖုံးပေးရရင်မတင်ကြနိုင်ဘူးဗျအားမရှိလို့ဒါကြောင့်တန်ဃာတော်အရှင်မြတ်များဆွမ်းလှူလိုက်ရသဖြင့်ဒီဆန်းကိုဖုံးပေးရတာအပြည့်တင်ပြီးတော့စာပေကျမ်းဂန်တင်ကြားနိုင်တယ်လို့တရားနာပရိသတ်ကြီးခွန်အားလူရာရောက်သဖြင့်နောက်ဘဝမှာခွန်အားကြီးတဲ့အကျိုးခံစားရပြီးတော့တန်ဃာရောရှင်မြတ်များတင်ကြားလို့ဒီဆန်းစားပြီးတော့ဒီပညာဒီစာပေတွေတင်လို့ဉာဏ်နဲ့ထက်မြက်ပြီးတော့ပိဋကတ်သုံးပုံကိုတစ်ဖက်ကန်းခတ်တတ်နိုင်တယ်လို့ခမားတို့မလဲပဲပညာကြီးတဲ့အကျိုးတရားခံစားရတယ်ဗျဒါကြောင့်သက်ရှိဆင်းလာချမ်းသာရဗလဉာဏ်ပညာဒီအကျိုးတွေခံစားရအဲဒီဆန်းကျုံငါးပါးဘုရားကိုယ်တော်မြတ်ဟောလို့ဟောပြီးတဲ့နောက်ဆုံးဘုရားပြန်အကြွမှာမဟာရုပ်ကြီးမြတ်တော်ဘိထမ်းပြီးကျောင်းတော်လိုက်ဖို့ပေးသားကြီးဗယ်လိုက်ဖို့ပါလေအိုင်းကျောင်းတော်လိုက်ဖို့တယ်ဗျကျောင်းတော်လိုက်ဖို့တော့တရားနာပရိသတ်ရေဒလိဋ္ဌအိမ်မှနေရဘုရားလည်းမြတ်သောဘိကြီးနဲ့ဘုရားကိုယ်တော်မြတ်ကျောင်းတော်မြတ်သောဘိကပ်ပြီးတော့အိမ်ပြန်အလာလင်မယားနှစ်ယောက်လင်မယားနှစ်ယောက်အကျွင်းအကြံကလေးတွေစတာပြီးတော့အေးရပြတ်တာနဲ့တတ်မေးလောက်အိတ်ကြတရားမင်းကလည်းပြန်သွားပြီဟောကျွတ်တို့ဝတ္ထုသမ္မတာပုဂ္ဂလသမ္မတာကုဏတိရိကသမ္မတာစေရဏသမ္မတာသမ္မတာလေးချက်ကဒီနေရာတပြိုင်တည်းကြတပ်ပြင်းညွတ်မြတ်စွာဘုရားကိုယ်တော်တိုင်လှူရသဖြင့်မဟာရုဒ္ဓဇနီးမောင်နှံအိတ်နေတုံးပြုံးကလေးကောင်းငင်ကယန္တနာမိုးတွေရွာချအိနာဒူးစစ်ပောင်လေအကုန်ပြည့်ကိုဝင်းထိန်လို့ယရနာခုနှစ်ပါးမိုးရွာချလိုက်ဘသူကအရင်နိုးတို့ဆိုဒလိဋ္ဌကလေးကလူးလွန့်ပြီးမျက်လုံးဖွင့်ကြည့်လိုက်တော့ယရနာအယောင်တွေဝင်းထိန်ရှိနေတာလဲမြင်လိုက်ရောဟောကုမဟာရုဟမလေးကျွတ်တို့အိမ်ကြီးမီးလောင်မီးတော့ဟေ့ဘယ်လို့ ਆ ဘယ်လို့ ਆ အာမဟာရုကြီးကအိမ်မုံစုံမွားနဲ့လန့်သွားခပ်ပါပြီနမရေဘယ်ကမီးဟုတ်ရမလဲကွယ်ဟောင်းမလေးမြတ်သဘိတ်လူတယ်ဆွမ်းဒါနာငါတို့အစွမ်းကုန်အကျိုးပေးပြီနဲ့သူရဲ့ယရနာရေအိမ်ရောက်လာပါဘောလားဒလိဋ္ဌာဝန်တာလုံးလို့ဝန်တာလုံးလို့ဝန်တာပေးမယ်လို့နည်းနည်းလေးမျက်နှာလေးမိန်သွားနမရေဒုက္ခုဆိုနဲ့တို့ချမ်းသာတာပေးမယ်လို့တိုင်းပြည်အုပ်ချုပ်တဲ့ဘရင်လက်အောက်မှာတို့ရှိနေရသဖြင့်တိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတာငါတို့ယဟန်ရှင်လူတွေရဲ့မိဘတိုင်းသူပြည်သားတွေရဲ့မိဘမို့ငါတို့အင်မတန်ဆင်းရဲတဲ့မဟာဒုဗဝနဲ့ရွှေတရွေးသားမှမရှိဘဲနဲ့ယရနာခုနှစ်ပါးအိမ်မှာဆိုရင်အပြစ်မလွတ်ဘူးတို့မင်းပြည့်မင်းတန်သင့်လိမ့်မယ်မင်းတန်သင့်လိမ့်မယ်တို့နဲ့မတန်ဘူးလာဘရင်ထံသွားအကြဆိုးဟောကောင်းတာမဟာဒုတ်တို့အိုင်းယရနာရီသဘောကောင်းတာဘရင်သွားအကြဘရင်သွားအတော့ဘရင်ကဟဲ့မင်းတို့ဘာကုသိုလ်ပြုမှန်လားပါဗျာဘရင်ကိုတော်တိုင်မြတ်သောဘိအတနာခံမှုစောင့်ရင်းတဲ့ဂန္ဓာကုရီတိုက်တွင်းကဖယားကုတော်မြတ်ရွှေလက်တော်နဲ့ကမပြီးတော့အပ်လိုက်တဲ့မြတ်သဘိသန္ဒာနာလှူမိကြောင်းပါဗျာအေးဟာဗျာမင်းကုသိုလ်နဲ့မင်းဖြစ်တာငါဘရင်နဲ့ပါဆိုင်တော့ဟာမင်းလူလို့မေကျိုးပဲနဲ့မင်းအိမ်နဲ့လာရောက်တာငါဘရင်နဲ့ပါဆိုင်တော့ဟာငါလည်းဘာမှမဆိုင်မဲနဲ့ကဲမဟာဒုတ်ရော့အကုန်ယူသွား
ไอ้ผู้หญิงก็แล้วตบก้องเปลี่ยนไปไล่พวกเราก็ว่าอัดจีก็แล้วเปลี่ยนไปเปลี่ยนยงติมากะรอบุพเพยะเฮ้งาต้ายปี่ด้วยยรณาโมยวาชะเรตะเทตูหลอกชันตาราบะดูสิโดมะสิบาพะยาเอกเวตาภิมหาดุฑโฑษณีมောင်นางาต้ายปี่ยรณาโมยวาชะเรตูโลชันตาราไม่สิโลดีกะนี่ก็สับพี่รอตะเทถีซองเนตะกว่าเฮ้มีดีเนี่ยพะยาตะเทยาดูกะอะไรจ้าไกอหลูเปยดาตะเทผิดตัวเดมหาดุฑโฑเปยดาจีมหาดุฑโฑอหลูเปยดาบาผิดตัวรอถ้าจองชื่อบ้ายเตยารออหลูเปยตะเทผิดเตยาโลมัดจะไดฐธรรมอโจเปยดีแท้จตุตกองตกาธรรมฤกะไดฐธรรมจองฮ้อรอพะยาเตชื่อตรงกะเมียนโจเปยดาซงกะเลตะละเนซงกะเลตะท่านเนยรณาโมฤยวาชดีโลเมียอโจป่วยเมซื่อยตะบี้ดอรุอคุตกาตะกมะริกะละยะเดซ้นมะเตมะชิงหลู่ละยะเดซ้นมะเตมะชิงตะบี้ดอรุรอดิฐะธรรมะละงินอโจมะเปบะละพะยาจุ๊ดีโลหยอกพูบาเดอะมันโนละงินโจเปดาตูรุมะติโลบาหอบะเยซาจีจุ๊หมาแกเมละงินอโจเปบาเดเปะตังการอหลู่ละလည်းငင်းအကျိုးပေးတာများသိချင်ရင်လေဟောနောက်ရဲ့တန်ငါ၅ပါးလောက်ဆုံးပင့်ကကြည့်ဆုံးပင့်ကကြည့်တန်ငါဆုံးကကြရင်ကိုကပရိသတ်ကြီးကြုံမင်းမဲ့စားနေကြချင်းမောင်ဟင်းကပြည့်ချက်နဲ့တော့ကတ်ရလားကတ်ပါဘူးဗျဘုံကြီးကောင်းကောင်းဖုံးပေးမှန်းသိတော့ကြက်သားလေးဖြစ်တော့ဝက်သားလေးဖြစ်တော့ဟင်းကောင်းလေးတွေနဲ့ကတ်ကြကကတ်တော့ကြုံမယုံမဲ့တန်ငါတော်တွေကအဲ့ဓာတွေအကုန်လုံးတတုံးမှမချမ်းမဲနဲ့အကုန်လုံးများဖုံးပေးသွားနိုင်ရလားပြိတ္တ။ဟာမဖုံးပေးနိုင်လို့ကြမ်းနေတာလေးတွေခင်ဗျားတို့မစားရဘူးလား။လက်ငင်းမြ။မယုံရင်တဲ့ဖြင့်ငါဆုံးကတ်ကြည့်ပေါ့။တန်ငါတော့ကြက်သားဟင်းနဲ့ဆုံးကတ်တဲ့နေ့ခင်ဗျားတို့ကြက်သားဟင်းစားရမှာကတော့လက်ငင်းသေးကြပါသည်။ဆွဲတရားဟောတယ်မအောင်မေးနဲ့ဆုံးကတ်ချင်းစိတ်လေးပါလေးပေါက်လာအောင်။မှန်လားပြိတ္တကြီး။ခင်ဗျားတို့ကျွတ်တို့နဲ့တန်တဲ့လက်ငင်းရတော့ဒါပဲကိုဗျဟိုကဖယားလှူရတာပြစ်စီကဗုဒ္ဓလှူရတာခင်ဗျားတို့ကသမုတိတန်ခါလှူရတာအမှန်တော့လှူတဲ့ခင်ဗျားတို့ကလည်းပုထု။ကိုင်းကျွတ်တို့ဘုန်းကြီးတွေကလည်းပုထု။ကြာတော့ကျွတ်တို့သာသနာနောက်ပိုင်းကျွတ်တို့ဘဝတွေကတော့ပူရင်ထူရင်ထူရင်ပူရင်နဲ့ဒီလိုသေးကြမှာ။ဒါပေမဲ့လုံးမသေးခင်ဥပန်လိတရားအမိရပြီတော့ဖယားပစ္စည်းကဗုဒ္ဓယဟန္တာတွေနဲ့တွေ့ပြီးတော့နိဗ္ဗာန်လျင်မြန်စွာဝင်ကျင်ကြလို့ဒီအလုတ်တွေကလုံနေကြပါသည်မှန်လားမိစ္ဆာကြီးဂိုင်းဘာဟာတို့ကြီးတို့သထေဖြစ်သွားပြီဘာဖြစ်သွားတော့မိစ္ဆာကြီးဂိုင်းဒီတော့ဆန္ဒနာတစ်ဆက်ထဲနဲ့ဘုန်းကြီးနန်းနန်းလေးဆက်ပြီးတော့ဟောကြပါသေးတရားနာမိစ္ဆာကြီးဟောဒီဆန္ကိစ္စဆန္ဒနာနဲ့ပတ်သက်ပြီးတော့ဘုန်းကြီးပြောမလို့ဟောကျွတ်တို့ဂေါတမမြတ်စွာဘုရားနဲ့ကတ္တဗမြတ်စွာဘုရားဖယားနဆူတို့ရဲ့အကြမ်းမှာသထေကြီး၅ဦးဗျဒီဆန္ဒနာကဲသွားပုံလေးဘုန်းကြီးပြောမလို့အဲ့ဒီတထေးချင်းငါဥနာမည်ကိုကြုတ်ပြောမယ်နည်းနည်းလေးမှတ်ကြည့်စမ်းပါပြေသာကြီးဆိုကြည့်စမ်းပါမင်းတကတထေးကြီးစန္ဒဗဒုမဒေဝီသာဒနေဆရာတထေးကြီးအဲ့ဒီမင်းတကနဲ့ကျွတ်စန္ဒဗဒုမဒေဝီမှာပောက်ခွားတဲ့သားပေါ့အဲဆိုဆိုဒနေဆရာတထေးကြီးตุมนะเทวีตุมนะเทวีဆိုတာชွေးမှဒနင်စရဆိုတာသားပြီးတော့ပြောလိုက်ကျွန်ပုံနာကိုင်းဘယ်နှစ်ယောက်တို့5ယောက်ရပါပြီကိုင်းဒီတော့ကောင်းပြီဗျအဲ့ဒီတထင်းငါဥနားမဆန့်တဲ့အကြောင်းတွေလာကြားတဲ့ဗျဘုရားနှစ်ဆူကြားမှာဘာကြားတော့ဆိုတော့ဒီကနေ့ကနောက်3နှစ်ကြည်ော်လို့ရှိရင်ဖြင့်အစာရည်စာငတ်မော့ခေါင်းမာတဲ့ဒုဗိကန္တရကကြီးဆိုင်တော်မတဲ့ပရိသတ်ကိုင်းတထေးတွေကြက်သိမ်းထခေါင်းကြည့်သွားဟာအမလေးကြောက်စရာကောင်းလိုက်ပါပြီတထေးကတော့ဒီကနေ့ကတော့သုံးရက်သုံးနှစ်လွန်မြောက်လို့ရှိရင်တော့ငတ်မော့ခေါင်းမာတဲ့ကကြီးဆိုင်တော်မတဲ့ဟေးဘယ်တော့မှမကြဘူးလားဒီတို့ကြလာပြီ
ဖယ်တော့ငါမှမကြုံဘူးလားတွေတို့ကြုံလာပြီဒီကနေ့ကနောက်၃နှစ်မြောက်ရင်ငတ်ပြတ်သေးချေပျက်စီးကုန်လိမ့်မယ်တဲ့တို့တော့အသေးမခံဘူးဟဲ့တထီးတွေကပဲရွှေတွေငွေတွေမထားနဲ့ရွှေတွေငွေတွေမထားကြနဲ့ဟေးဇဘာတွေကြီးဝယ်ပြီးတော့လှောင်ကြပါစို့ဟောတထီးငါဦးဇဘာတွေဝယ်ပြီးတော့ကြီးအလုံးပေါင်း2500ပြည့်အောင်လှောင်ကြတယ်ဗျာဒီကတ်ကြီးလွန်မြောက်အောင်3နှစ်ကိုဗျ3နှစ်ကျော်ရင်ဒီကတ်ဆောင်အဲဒီကတ်ဆိုင်ဒီကတ်ဆိုင်မှာဆိုတော့တရားနာပြေသာကြီး2500ဇဘာတွေလှောင်ကြကြည်2500ကပို့တဲ့စဘာတွေကိုပုတ်တည်တဲ့ထဲကြကြည်ဆိုတာကြွတုတ်ခုခစ်လို့ဆိုဂိုးတော်မျိုးလုံးဟာတွေပေါ့အဲ့ဒါမျိုးအလုံးပေါင်း2500အပြည့်လောင်တာဗျပြီးတော့ပို့တဲ့စဘာတွေပုတ်ထဲထဲပုတ်ထဲကပို့တော့တောင်းတဲ့တောင်းတဲ့ကပို့တော့အိုးတဲ့အိုးတဲ့ကပို့တော့ဆလောင်းတဲ့ဆလောင်းတဲ့ကပို့တဲ့စဘာတွေကြတော့မြင်းညက်နဲ့နေပြီးတော့အိမ်နိုင်ရန်ကတ်ကြတဲ့ပြိတ္တာမြင်းညက်နဲ့ကြွတုတ်အင်္ဂရေကိုင်းတယ်လို့ပေါ့ဗျညံနဲ့ညံနဲ့ခံမသိလို့နောက်ဆုံးအဆင်မပြေတာတွေခွာစားတာစားရမှာ။အဲအိမ်နိုင်ရမြင်ရက်နဲ့ကတ်ကြ။ဒီလိုနဲ့တရားနာပရိသတ်ကြီးတထေတွေနေပြီးတော့လာလိုက်တာ။ဒုဗေကန္တရကတ်ကြီးမဆိုင်ခင်မှာကြီး2500စဘာတွေစားလာလို့ကုန်ခဲ့ဗရဲပရိသတ်။အဲကုန်နိုင်စရာမရှိပါဘူး။ခင်ဗျားတို့စဉ်းစားမှာပေါ့။ဒါပေမဲ့ကုန်ပြီဗျ။သူတို့ကြီးစားတာမှမဟုတ်ဖဲနဲ့။ကြည်ကျွန်တွေကနဲတာမှမဟုတ်ဘဲနဲ့ကြည်ကျွန်တွေကအများကြီးကျွတ်တို့ဓနေဆရာတထေးရဲ့ဓနေဆရာတထေးဆိုတဲ့အဲ့ဒီမင်းတကတထေးကြီးရဲ့သားရာဇဂျိုမာတထေးငါဦးရှိတဲ့ဗိမိသာရမင်းရဲ့နိုင်ငံဇောတိကဇတိလကကုဏမင်းကပုံနာတထေးငါဦးအဲ့ဒါရောက်ဖရောမောင်းလဲနှမလဲဖြစ်တဲ့ကောသလဘယင်ကြီးကဗိမိသာရရောက်ဖရောကြီးရဲ့ထံမှာတထေးသွားတောင်းငါတိုင်းပြည်တထေးရတနာမရှိတိုင်းပြည်အုပ်ချုပ်တဲ့ဘယင်မတတ်နိုင်ငါတထေးတွေအာကိုရသည်ဆိုပြီးတော့တထေးရတနာတစ်ပါးထားပြီးတော့တထေးသွားတောင်းတောင်းတော့ဘေဘီသာရကမြေပေါက်တထေးဖြစ်တဲ့တထေးကြီးငါဦးကိုမပေးနိုင်ဘူးအမောင်ကောသလားဒါဖြင့်တယောက်ယောက်တော့ရမှပြန်မယ်ဆိုတော့ဒဏ္ဍင်စရပေးလိုက်တယ်မင်းတကတထေးကြီးရဲ့သားပေးလိုက်တော့တဝှစ်ထီမြို့နေပြီးကျင်းလို့မင်းလေပြီဆိုတာအင်မတန်ကျင်းမြောင်းလို့သူကိုယ်တိုင်မြို့တဲ့ပြီးတတ်မှတ်ထားလို့တာကေတမြို့လို့ဒဏ္ဍင်စရတဲပါတယ်အဲ့ဒီတာကေအမောင်တို့ဂုံမီကွယ်တော့ပြန်ညတော့ပြန်ညတော့မင်းတို့လည်းငါမကြွေးနိုင်တော့ပါဘူးဟေးတနာတော့တနာလိုက်ပါရဲ့ငါကိုမိခိုးပြီးတော့စားနေရတယ်ဘဝဒါပေမဲ့လို့မင်းတို့မြင်တဲ့အတိုင်းကြီး2500လောင်းလာတော့လေဂုံခဲ့ပြီကွယ်တော့အမောင်တို့မကျွေးနိုင်လို့မင်းတို့ဖာသာရှားဖွေပြီးတော့စားကြတော့ဘာပြောတော့ကြေးကျွန်းနေကတထေးကြီးခမညာကျင်တော်တို့ပဲစီလာလို့ပဲစီသွားရမတော့တထေးကြီးကိုမိခိုးပြီးတော့စားလာခဲ့ရတဲ့ဘဝမို့ကျင်တော်တို့သေခြင်းသေပါစေတော့ဘယ်မှမသွားပါရစေနဲ့တထေးကြီးခြေရင်းမှာအသက်ပြောင်းပါရစေဟုတ်ပါဘူးကွယ်မင်းတို့ဒီတိုင်းဆိုငါနှိပ်ဆက်တယ်လို့ဖြစ်မှာပေါ့မင်းတို့မှမကြွေးနိုင်မင်းနဲ့မင်းတို့ငါချေရင်ထားပြီးတော့ငါကလည်းအသက်ပြောက်ခံနိုင်မှာမလားအမောင်တို့သွားကြသွားကြငါတနာလို့ရှိရင်မနှိပ်ဆက်ကြပါနဲ့အဲ့ဒီတော့မှကြေးကျွန်းနေငိုးယိုပြီးတော့ထွက်ကြ gain သူတို့ပုတ်ထဲကစဘာတွေအိုးတဲ့ဆလောင်းတွေကစဘာတွေစားလာခဲ့ဒီလိုစားလာခဲ့တာတရားနာပရိသတ်ကိုုံရောတဲ့ပြုဒုဗေကန္တရကကြီးဆိုင်လာတော့သူတို့ကြီး2500လောင်တဲ့တထေးတောင်ကိုုံရင်ဆင်းရဲသားဆိုတော့ပြောကြရမရှိဘူးချို့သေးကုန်မစားရလို့ငတ်တာနဲ့ချို့သေးကုန်အဲ့ဒါလို့သေးကုန်ရုံနဲ့မကဘူးတယောက်နဲ့တယောက်လူကြာရက်ကြာတိုက်ကြာခိုက်ကြပြိသတ်ဒီကတ်သုံးပါးဆိုတာကြောက်ကြကောင်းနော်ဒုဗေကန္တရကငတ်မောခေါင်းမာတဲ့ကတ်ဆိုင်လာရင်မစားရလို့ရှိရင်စားရတဲ့အစာစားတော့မစားတဲ့အစာတွေစားပြီးတော့မဖြစ်တဲ့ယောဂတွေဖြစ်လာတယ်ယောဂန္တရကတ်ဆိုတာနောက်ကပါရဲ့နော်စားစရာမရှိလို့တောင်းကြီးတောင်းလို့မရရင်လူမီလူလို့မရရင်တိုက်မီခိုအမီတိုက်မီတိုက်လို့မရရင်တတ်မီအဲ့ဒါလိုတယောက်တဲ့တယောက်တတ်တဲ့သတ်ထန္တရကတ်ဆိုတာလည်းလိုက်လာနိုင်သည်ငတ်လာရင်
ယောဂဖြစ်တဲ့ယောဂန္တရကတယောက်နဲ့တယောက်မဆန်းရလို့တတ်တဲ့ကတ်ဆိုတာနောက်ကနှစ်ပါးပါနိုင်ပြီဒါကြောင့်တရားတော်ရိပ်သားကြီးအခုကြည့်တထေကြီးတထေကတော်ကြီးတို့ထူရင်ငတ်ကြတာမဟုတ်ပါဘူးတချို့သေးကုန်ကြပြီတို့တထေမို့ဒီအချိန်ထိအောင်ဒါတော့ကြံပြီးတော့နေခဲ့တယ်ကြီးသားမောင်စားတော့လာတာလေးနဲ့ကုန်ခဲ့ပြီတို့ဘယ်လိုလုပ်ကြမရုံးနဲ့ညီရင်ညူရင်နဲ့တရားနာပြေသာနောက်တထေးကတော်ကြီးသူအကြံနဲ့ကတ်ထားတဲ့အိန္ဒယံခွာချတော့မြင်းညက်ထဲကစပါးလေးတွေရေနဲ့ကျင်လိုက်တော့ရ9ယောက်စာလောက်ဒါပေသည့်စပါးလေးတွေလူခိုးမှဆိုလို့အိုးကလေးတွေထဲဆလောင်းမုံလေးနဲ့ပိတ်ပြီးဟောမြေကြီးထဲမြုပ်ထားရကြောက်စရာကောင်းတာသာသနာဘသာသနာဘခမရတို့ကျွတ်တို့သာသနာတော်ကြီးနဲ့ကြုံတော့စပါးမြေကြီးထဲမြုပ်စရာမလိုပါဘူးအဲခင်ဗျားတို့ကျတို့ဒီကံမျိုးကြုံဖို့လည်းမလွယ်ပါဘူးပရိသတ်။ဟမ်အခုရှိအဲ့ဒီမှာဖြစ်ကုန်ကြပြီ။ဒီလိုမြေကြီးတဲကိုဇလောင်းမုံလေးနဲ့ပိတ်ပြီးတော့ဇဘာကိုမြေကြီးတဲမြုပ်ရတဲ့ဘဝရောက်ခဲ့ကြပါပြီ။ဒီကနေ့တော့ဘရင်ထံကခါစားပြီးပြန်လာတထေးကြီးကလည်းအစာဆာလွန်းလို့ဟေးတထေးကတော်ကြီးဘာတုံးတထေးကြီးရဲ့။ကွဲစားကြရမရှိဘူးလား။ငါဝင်းနဲ့ပူလောင်လုံးလို့စားကြရမရှိဘူးလားလို့ဆိုတော့မြေကြီးတဲ့မြုပ်ထားတဲ့စပါးလေးတွေဖော်ပြီးအခွန်ချွတ်လိုက်တော့ဒဇလဲတစ်ခွက်ပေါ့ဗျာ9ယောက်စာလောက်တို့ရလာတထဲကြီးဟို9ယောက်တနတ်စာလောက်တို့ရပြီတော့အဲ့ဒါထမင်းရဲ့လို့ပဲချက်စားမလားဆံပြုတ်ဖဲတော့မလားတထဲကြီးဆံပြုတ်တော့မယ်ဆိုရင်တော့နတ်ပေါင်းများစွာတော့ရလိမ့်မည်ထမင်းရဲ့လို့ချက်စားရင်တထက်ထဲနဲ့ကုံလေးမိဒီတထပ်ပြီးတော့ဘယ်မှရှာလို့မရကိုလိုငတ်တဲ့လူတွေကြီးဆိုတော့သေဖို့သာရှိတော့တဲ့တထဲကြီးအေးကွာဒါပေမဲ့လို့ငါလည်းဆံပြုတ်ပဲတော့ငါမှတောက်ဖူးလာမှမဟုတ်ဘဲနဲ့ကန်ကန်ကန်လူမမစာကြီးလူမမစုံနန်းတော့ကွာဆံပြုတ်တော့ရတာနှမရေတထဲကတော်ကြီးထမင်းသာချက်တော့ဒီတထဝအောင်စားပြီးတော့ငါတို့နောက်ဘဝကပြုခဲ့တဲ့ဒါနတွေမတန့်ရှင်းလို့ဒီကလာပြီးတော့ဆက်ရတာမို့တထစားပြီးတော့သေပါစေတော့ထမင်းသာချက်တော့ထမင်းချက်ခိုင်းတထေးငါဦးထမင်းလေးတွေခူပြီးပကံများတဲ့လက်၌ပြီးစားမလို့အပြင်းများဟောကောင်းကင်ကပြည့်စေကဗုဒ္ဓအရှင်မြတ်ကြွလာလူကံဘုတ်ကိုကြွလာပရိသတ်ကြီးနော်ဒီတလားစားရှိတော့တာမျောလင်းချက်လည်းမရှိတော့ဘူးပြည့်စေကဗုဒ္ဓကြွားလာပြည့်စေကဗုဒ္ဓမြင်လိုက်တော့ဟာဟန်ကြပြီငါတို့ပြုခဲ့တဲ့ဒါနမတန်ရှင်းလို့ဒီကကြီးနဲ့လာကြုံတာတန်ရှင်းတဲ့ဒါနကြီးငါတထမင်းတနဆန်းနဲ့မစားပဲနဲ့ပြုမယ်လှူမယ်ဟဲ့မင်းတကမင်းမစားနဲ့ဒီတနစားပြီးခုနှစ်ပြည့်ရင်လည်းသေတော့မှာမစားလည်းသေမှာစားလည်းသေမှာဒါကြောင့်ဒီဒါနဒုတ်ကြီးကမင်းမြုပ်တော့ဟောဒီကံမျိုးကြီးမဖြစ်အောင်ဆူတောင်းတော့တထဲကြီးမင်းလူတော့လို့တိုက်တွန်းစားဘူးဗျလူကံပုဂ္ဂိုလ်လားခေါင်းမကြီးပါဘူးတနတ်စာရှိတော့ပိသာကြီးဟောတထဲငါဟုလူကံပုဂ္ဂိုလ်လားတခေါင်းကြီးရဲ့ဒါဖြင့်တရားနာပိသာကြီးရောဘုန်းကြီးဥစ္စတိလတရားနာရတာခေါင်းကြီးဘူးလားကြီးပါဘူးဗျခေါင်းကြီးရင်လည်းသေးအောင်ဆံမင်းလေးဖြတ်ပြဖို့ရှိကျွတ်တို့တတ်နိုင်တာလဲဒါပဲကောင်းမကြီးလို့လဲလှူးနေကြတာပေါ့ဟောစောစောကဆိုရင်ကျုပ်ကားပေါ်ထိုင်နေတုန်းကပရိသတ်မလာသေးလို့စောင့်တော့ဘုန်းကြီးကလည်းရောက်တာကြာပါပြီကားပေါ်တငုတ်တုတ်တုတ်နဲ့သီလမှာပေးမဖြစ်တော့လက်တရားဘွဲဘက်နဲ့လှုပ်စားမှန်းချမ်းတော့လက်ချမ်းတဲ့စောစောစားတော့အချမ်းသက်တာတာပေါ့အချိန်များများဟောရတာပေါ့ပရိသတ်ကနောက်ဆွဲနေတော့ကျုပ်ကားပေါ်ထိုင်နေတော့ဟောကျွတ်တို့ကြိုင်းတုံနဲ့မိုင်းဆက်ကအဲဘူကြီးသိန်းကြီးဒီမှာတာဝန်တစ်ခုနဲ့လာတော့မနေ့ကမှဖျားတဲ့အရှင်ဘုရားတရားတပည့်တော်နာကျင်နေတာကြာတော့လည်းပဲမနာရဘူးခဗျအခုတော့ဖြင့်အခါခွင့်တင့်လို့တပြိတော်မနေ့ကတုန်းကတပိုင်းတစနောက်ပိုင်းမှာပဲနာရပါတယ်ခဗျာတဲ့ဒါကြောင့်မို့တပြိတော်ငွေအစိတ်နဲ့အရှင်ဖះကိုအခုတပတ်တထဲလှူပါတယ်ခဗျစောစောကကျုပ်ကားပေါ်ထိုင်နေတုန်းလားလှူပါတယ်ခေါင်းမကြီးပုံလေးထည့်ပြောနေတာပါကျွတ်တော်ပြိဿလည်းမနေ့ကတုန်းကကြည်ဆောင်ပါဗျာပြိုးခင်းဖင်ကျွတ်လောက်ရှိတဲ့ပြိဿကငွေ200ရသွားတာကြီးမပေါ့လှူလိုက်ကြတာ9ကျ30ဟိုအနှင်းရင်ကဆိုရင်ကျွတ်တို့30ဟိုးနှစ်ကတုန်းကဘုန်းကြီးလာဟောတုန်းကလည်းလှူတာပဲပြီးတော့ဒေါ်ပုတို့ကဆိုအစိတ်ပြီးတော့30 9ကျဆိုတာမှတ်မိတာလောက်ပြောပေးမယ်လို့မှတ်မိပဲနဲ့လှူကြတဲ့လူတွေအများကြီးမို့မနေ့ကပရိသတ်နည်းနည်းလေးနဲ့ငွေ200ပြည့်သွားပါတယ်
darong jauh lalu kau mesti ada jauh goreng bija babi. Mana lah biasa ji? Kan? Tetapi tan lu jauh biu tanah sali. Tetapi tanah sah tan lu lagi do. Tiada nak biasa ji. Jauh lalu leka biya. Hei, tetapi ngaji malu na main di mana sah si doa. Main mudah jauh lalu cang umlu, ma biar doa biar doa itu jauh lalu leka leka biya. Ha, siapa ya? Aku malu kama biya. Tapi orang di bawah tu masih ada mangan yang ramu mubahne. Siapa tanah yang tu cium yang ramu apa ya lu? Lu boleh no, lu boleh no. Di bawah masih cium yang mana? Tanah yang tu cium yang ramu apa ya? Aku nong nong sulai. Lu biar sudah mau leci. Tapi orang cermin tanah sahgu masih ada lu yang kau mubah. Hari dua ikan darah kacimyo berdo akama majunya lo, ngamu kau mari ngapjate bawa beroma majunya lo. Tapi lo kau ni mengalah biubi lo kau ni malu lakamau kelihatan ni dari ni, Cina tau ngaya zavari agungju ya walu i, asyam ya lo ti dek ti salima dek yarpi ya walu i kain sudang bisulai. Nau kecegar orang lemas abu yo. Tiada lalu luar itu kamu jauh di kami juga jauh balu. Cuma itu dalam nenek kuku biru cuit dalam kau nak kopi jauh balu. Asyiknya tu si dati saliva gati jauh balu. Luai jauh jauh. Nau tiada apa yang dah ye. Tapi tangga tak luai. Tiada hari tengah sahur luar itu kamu jauh di kami juga jauh balu. Tahun dalam nenek mewah kahre lepik dalam sebut dari jono pelu kau nak kopi jauh balu. Asyiknya tu si dati saliva gati jauh balu. Luai. Nak kecik cuci malika cah luar itu video tenar sah luar itu kaum hujan di kami juga jauh walau luar itu luar ini adab jari naik biru luar lemak kaum jauh walau siapa jari uti mana uti saliva uti jauh walau itu tang lagi di sini jumpung nanti awak jono tu kalau luar apa biasa ye luar biru terbiar luar itu kaum hujan di kami juga jauh walau terbiar tunduan tercium nene tunen acing kama Lewat lelak dong jang di bawah biru, kuna cahaya tiada walau ibya. Tapi lori pilih lelak bawa, hari asing tak kimia ye, cijo na pilih walau ibya. Cibya, mungkin nak kui bade, kan jang a jang subian dau na. Tapi di le jang na surat tengah une leye debian di sana ini jang surat tami nya jang mampu pen. Kukhe dengdi pao dee dhe eri jion bhe mi le. Na, ta jang hu eri dhe dhe ye jion pshichin na bong. Kukhe ka sinye dhe dhe ye jion so yen bhe pshichin le. Kai, di lo tang bhi do lu lai ya. Lu bhi do bhi se ka bho ra shim ya ka. E si dam ba di dan to shang khai ba me wa ha. Tamay za du pe nye su bhi se lo bhe bhi do bhi se ka bho ra piyan chua. Tiang jua rola tiang na beri tapi sekarang bukanlah. Oh, kau mungkin kan marah nak tahu yang awal. Mereka sura ada canggih biru itu tapi dalam mereka cuchu biru sekarang bukan gaya luaran. Kau nari durum ni jalan darah belawa boji lah boleh. Tiang ada tiang na beri tapi asas sama saya benar tetengah u. Eh, eh, ya ga ne biru tetehi no lah ro. Tetehi roji. Salah tak gua, wenye le pulang lagi ye. Saja yang itu kurang sih ulah. Adi roti yang nak kita ini, tapi kita roti ni juga wain lah. Eh, tanah lagi pabi, ngah tanah lagi ye. Tapi si berunga mah dilu menyibu bene. Ngaruh belon ni ne mah dobo mah kau nai mulut tu cecah darip jisiri kau lo. Aku saja yang tanah sah tau mah masih dore bawa mu. Betul je, cukup tanah lagi je. Tapi malu masih bulu le, tu bukan kami cuit ya, bukan masih bulu yang macam jauh tuan. Tapi oh, ngaya udah, sabu kuda biasa kan, bukan lulai dana tu di sana. Biar dana mana dah masih bulu yang macam tu jauh. Macam mana, serong kami masih bulu yang macam tu jauh. Jadi, hawa masih bulu yang macam jauh. Jauh tu, ngaku dan juga mesu bi, ini orang tua ni, tapi oleh mak biar malu. Tapi oleh mak biar malu, mibo dia orang tua tu, tapi ni kan selalu mahu lejuah biro agung bi. Oh, oh, cik sah?
ทำไมนี่พี่นี่บาปเห็นละเฮ้ตะเทียีเปียไหมตะเทียีของงาว่าอ้อมจุ้ยไล่ไหมเน่วันตาล้นลุเล็กกะเล้เน่ทำไมโอ้มาบีตะเทียีตะเทียีเฮ้บ้าร้องกวยมะลีจุ๊กลีจุ๊กตุงาหยาหอซ้าบุเปลี่ยนพี่รอพี่เสกกะบุน่ะหลุไล่ตาตี้อะตาเน่ไม่ชีฮูลาเม้รอจุ๊กกะไม่ชีฮูโซเรสะกะเปียวหยามาจ่องล้นลุวินจีทำไมนี่พี่นี่บีดอหอเรอายาอ๋องซ้าอายาอ๋องวะอ๋องซ้าบีรอลุทำไมโอ้เล็กกะเปียไล่ดอตะเทียีวันตาตวาHey, David, do tenasa lude dana ajo pwi bi kwa. Kaung se mingala pyu bi kaung ngin mo ji bi lak khamong khan da ji 2500 zaba ri pi. Ta thi ka daw ga le ba le wa le ne kain pi daw daya na pyesa ha thmin o le ne. Le ya le ne yaung ma ne khu khu jwe da da bi long jwe da goun mu de ya. Pyesa ji, zabu de tchun long jwe lai da thmin de o de ne ma goun mu de. Pyesa ji khu khmyar lo ai thmin o myan ma ya jin mu la. Ya jin we ja.他是哪个呀？为嘛呀嘛就那帮人在那里碰你模糊？这杨大兵在二里城门口那小兵围上搞木的，闹的杨大兵在那车子上来张德龙奶奶没有看的小兵没够，那车吹马来个了罗一德龙奶奶在家里奶路没够，我们哩就要家个了冲暖的桥奶奶出来冲大的杨大兵在好困的桥下撑着这边。家长二里的城啊，五个一将兵背着，十步地的军龙我。你的都会干的那个鸡他们的那啥里呢给那个人说的比较的片他让这样帮家娃子满的脸有满戏的娃娃的问题比较要哭了这等下等下比较这个人妈的跑得差还要啊收妈的没表别昂谈从你家的当阿荣心面面谁的那他比较满的血牛的一个娃昂追那家娃子他们就都是重要买了这样的别在这儿。哎他叫这样的别在这儿。马哈头这么高可没有过谁的那不必就地在头的头啊别乱看都都好像让闹闹搬家的马后夫后的如你们说的就好让马撇的片啊哭哭的一下才能啊请看嘛可没有飘搬个雷雷呢哈巴人不容易路人呀别该拿不下去哦。啊爸妈的呢妈妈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 妈